bu mu ñu mëto mëng la bak ñak ok ba fa na ok ba ko lu mëo interview ti wu bi dré na wu pi dé to dé ci su tamaré pr ma wu zo ci do mé ci né mé kon ga a ku sha lu AMCA a ni né bo no di yakhan ji a myo da kaun si yakhan ji tamaró a ni né a bu lu mëo su phwe mu né sa tè phwe si kè dé lé su dé a chao ya go chano lu di interview ko ji shu ni dé pi tu dé ti ya né ngé ro shin pya pi si lu ba dé khanya ok ba chano lu di yakhan ji a myo da kaun si su da ตะปองจูตะคู่อเนเนี่ยสัตว์เป็นปอกๆขึ้นมาဖြစ်ပါတယ်ประคายไตยินดาเล่นแม่กายตัวเล่นไอ้พวกนี้ตรงคู่ကိုအခြေခံတယ်ဒီလိုရှိရင်ကျွန်တော်တို့ကိုယ်စိတ်ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ဒီ ALD ပေါ့เนาะအဲ့ဒီတော့ကပြခိုင်ပါတီခဲကဟိုပြပါရောက်တဲ့အင်အားစုတွေပေါ့အခြေခံပါတယ်ဒီလိုရှိရင်တောင်းတိုင်းအင်အားစုတွေအမျိုးသမီးလူငယ်အင်အားစုတွေပါတယ်ဟိုရဟန်းတန်ခါအင်အားစုတွေပါတယ်အဲ့ဒီအင်အားစုတွေနဲ့ဟိုကျွန်တော်တက်ပေါင်းစုအနေနဲ့စတင်ဖို့ကြိုးစားလာဖြစ်ပါတယ် ဟုတ်ကျွန်တော်တို့အနေနဲ့ကတော့ဒီကဲ CRPH2MUG အစိုးရအနေနဲ့ရောဆရာတို့ခု ကိုကျွန်တော်တို့အနေနဲ့ကတော့ဒီကဲ CRPH2MUG တို့နဲ့တိုက်ရိုက်ဆက်တွေဆွေးနွေးဖြစ်တာတော့မရှိသေးဘူးဟိုတိုက်ရိုက်ပူးပေါင်းဆောင်ရွက်တာတော့မရှိသေးဘူးဒါပေမဲ့ကျွန်တော်တို့အသိတရားနဲ့ကျွန်တော်တို့ဒီနိုင်ငံရေးအမျိုးသားရေးတာဝန်ဝတ်တရားတစ်ခုရရနေပြီးတော့မှကျွန်တော်တို့ကဒီပူးပေါင်းပြီးတော့ပေါ့နော်ဟန်ချက်မြင်တိုက်ပွဲပေါ်ထုတ်တယ်ဒီလိုရှိရင်နေဆက်ကိုလာတဲ့စီးပွဲမှာအ
มาก็တော့ကျွန်တော်တို့ကဒါအပြုသဘောနဲ့ပုံစံထောက်ပြတာမျိုးเนาะနိုင်ငံရေးအရာပဲဟိုကျွန်တော်တို့ကအတွေးဖော်ရပဲတိုက်ပွဲဆင်နေတာမျိုးဖြစ်တယ်အခုကဆရာနာသိမ်းတဲ့ဖြစ်စဉ်ကတချို့ပြင်ပြီလာဖြစ်လာတယ်ဆိုတော့ကျွန်တော်တို့ကဟိုလက်နက်ကင်တိုက်ပွဲကိုပြန်ပြီးတော့မှဟိုအချင်းအဟုန်နှင့်တင်တဲ့သဘောဖြစ်တယ်ဆိုတော့ဟိုဖြစ်ဆက်ပြီးလဲကျွန်တော်တို့ကလူစုကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံလုံးကအကုန်လုံးမြင်ခဲ့ပြီးပါပြီအဆောင်ကြီးပွဲကြီးပုံဟာကျွန်တော်တို့ကတိုင်းရင်းသားတွေအတွက်ဟိုဖက်ဒရယ်ကိုအာမခံတဲ့ပွဲကြီးပုံလည်းမဟုတ်ဘူးဗမာလူထုတစ်ခုလုံးအတွက်ဒီမိုကရေစီကိုအာမခံတဲ့ဖွဲ့စည်းပုံလည်းမဟုတ်ဘူး။ဒါပေမဲ့ဟိုနိုင်ငံရေးအခြေအနေတစ်ခုအရအကုန်လုံးကတော့နော်ဒီခြေကတော့ဟိုအကောင်ဆုံးတစ်ခုတော့ဖြစ်လာလိမ့်မယ်မျှော်လင့်ပြီးတော့လိုက်ပါခဲ့ကြတယ်။ဒါပေမဲ့သွတ်တော်ဒရင်းကတိုက်ပွဲလေကျွန်တော်တို့အဆင်မပြေဘူး။ဥပဒေဘောင်ဒရင်းကသွတ်တော်ပြင်ပကလူထုတိုက်ပွဲလေအဆင်မပြေဘူး။ဒါတော့ဒီနေ့ဒီလူတစ်ခုလုံးကဟိုကျွန်တော်တို့ပြောစရာမလိုပဲသူတို့သဘောပေါက်နေကြပြီဖြစ်ပါတယ်။ဒီအနာချင်းတွေကိုကျွန်တော်တို့လူထုတက်ပွဲတစ်ခုတည်းနဲ့မရတော့ဘူးဥပဒေလမ်းကြောင်းတစ်ခုတည်းနဲ့မရတော့ဘူးလက်နက်ကင်ဟုတ်လားတိုင်းငံလုံးအတိုင်းအတာနဲ့လက်နက်ကင်ခုခံမှသာဆန့်ကျင်မှသာတွန်းလှန်မှသာအောင်မြင်မယ်ဆိုတာကိုဒီတိုင်းကနားလေသဘောပေါက်နေကြပြီဖြစ်တယ်ဆိုကျွန်တော်တို့ကတော့ဟိုအထူးအတွေ့ပြောနေစရာမလိုဘူးစကတဲ့ကကျွန်တော်တို့ဒီဟိုဖွဲ့စည်းပုံလမ်းကြောင်းကိုရောဒီပင်လွန်ထဲကလမ်းကြောင်းကိုရောကျွန်တော်တို့အနေနဲ့ဒီနဲ့မို့မရှိဘူးအားရမို့မရှိဘူးစေတနာမှန်တယ်လို့မယူဆဘူးဆိုတော့အခုလိုဖြစ်လာတဲ့အချိန်မှာတော့ဟိုဒီခုရဲ့တော်လန်ရဲ့ရည်ရည်ချင်းလာတဲ့ကံအမြကျွန်တော်တို့ရဲ့အဖွဲ့အစည်းတွေကအနေထားကလည်းဟိုအရင်ထက်ဆက်တတ်ဖို့ဟိုသူစားပြီးတော့မှကျွန်တော်တို့လက်နက်ကိုင်လှုပ်ရှားမှုတွေကိုပို့ပြီးတော့အရှင်ရှင်တော်ကိုရှိပါတယ်ခင်ဗျာ။အော် MG အစိုးရကဒီထုတ်ပြန်လိုက်တဲ့ Federal အခြေခံမူပေါ်မှာရောအော် ANCA အနေနဲ့ဘယ်လိုသဘောထားမှတ်ချက်ရှိပါတယ်ခင်ဗျာ။ Federal Democracy ဖြစ်တဲ့နဲ့2008ကိုဖက်တင်ရေးဖြစ်တဲ့ဆိုတာကျွန်တော်တို့ကဟိုကနဦးပြောတဲ့အထက်မှာကျွန်တော်တို့လည်းပါတယ်ဒါဆိုတော့ဒီဝေဖန်ထောက်ပြလာတယ်အဲ့ဒီပုံမှာပြောင်းလဲသွားတာတွေလည်းရှိတယ်။နောက် Federal ဒီ NUG က Shutter အနေနဲ့ထုတ်လာတာလည်းရှိတယ်။ Shutter အနေနဲ့ထုတ်လာတဲ့အထင်းမှာတချို့ process များကကျွန်တော်တို့ဟိုဘယ်လိုပြောမလဲလူတိုင်းအမြင်ကတော့မတူနိုင်ဘူးကြ။ဟိုဖြစ်စဉ်ကတည်းကလုပ်ငန်းစဉ်တွေရှားမှတ်ကတည်းကမှဒီ Shutter ထွက်လာအောင်လုပ်ငန်းစဉ်တွေအေးရေးဆွေးပြီးတော့အစီအစဉ်ရှားတဲ့အချိန်မှာဘူကတချို့ကလည်းဟိုလူအချက်တွေရှိနေတာလည်းမြင်တယ်ပေါ့လေဟိုနောက်ရှာတာထွက်လာတဲ့အပိုင်းမှာလည်းအထူးသဖြင့်ရှာတာရဲ့အပိုင်း
นี่เนี่ยประเภทนี้วิพันธ์จ้าได้ရှိတယ်ပေါ့ဗျာအဲ့ဒီမှာပါတဲ့နိုင်ငံရေးမှုတွေအဲလုပ်ငန်းစီတွေနဲ့ပတ်သက်ပြီးတော့အဲ့တော့ကျွန်တော်တို့ကဘယ်လိုမြင်လဲဆိုတော့ဒီချက်တာဟာကျွန်တော်တို့က NUG ဖွဲ့စည်းဖို့အတွက်ဒီနိုင်ငံရေးရရန်သူရဲ့ဖြစ်နေမှုတွေပြင်းထန်နေတဲ့အချိန် internet ဆက်အတော့အပြေပြတ်တောက်နေတဲ့အချိန်တွေမှာဟိုဟိုဘယ်လိုပြောရမလဲကျွန်တော်တို့စိုးရင်ထိတ်လန့်မှုများစွာနဲ့ဟို Android တွေအများကြီးကြကလွတ်ခဲ့ရတာဖြစ်တယ်ဆိုတော့ဒါဟာမပြည့်စုံနိုင်ပါဘူးကျွန်တော်တို့နေဆက်ပြီးပါကျွန်တော်အချိန်ယူပြီးတော့ဆွေးလာတဲ့ဖွဲ့စည်းပုံတွေအများကြီးရှိပါတယ်နိုင်ငံရေးသဘောတူညီချက်တွေအများကြီးရှိပါတယ်ကျွန်တော်တို့လက်ပေါင်းများစွာနှစ်ပေါင်းများစွာအချိန်ယူပြီးဆွေးနွေးရတယ်အဲ့ဒီမှာလဲကျွန်တော်မကြည်လေတာတွေရှိကြတာပဲဒါပေမဲ့ဟိုမကြည်လေတာလဲတစ်ချက်ရှိုံနဲ့ကျွန်တော်တို့အမည်မတူတာဝေါ်ဟာရအတိတ်ပဲဖွင့်ဆိုတာလဲတစ်ခုအပေါ်မှာအာကျွန်တော်တို့မတိုက်ညီတာနဲ့ကျွန်တော်တို့အနေနဲ့ကတော့ဒါဆန့်ကျင်ဖို့မရှိဘူးကျွန်တော်တို့ကအဓိကတော့ဒီရည်တိချက်ကိုပဲအဓိကထားတယ်ဟိုရည်တိချက်ကဖက်ဒရယ်ရည်တိချက်က2007ဖွင့်စည်းပုံဖြစ်ရမယ်တို့ဖြစ်ပင်ရေးဖြစ်ရမယ်အာဏာရှင်စနစ်ဖြစ်ပင်ရေးဖြစ်ရမယ်ဖက်ဒရယ်ဒီမိုကရေစီပေါ်ပေါက်ရေးလမ်းကြောင်းဖြစ်ရမယ်ဆိုရင်တော့ဒါဟာကျွန်တော်တို့အနေနဲ့ရေပူရအပြင်လက်ခံလို့ရတယ်ဟိုအသေးစိတ်လွတ်ဆောင်ရမယ်ကိစ္စနားနဲ့ပြတ်ပြဲလို့ရှိရင်တော့ဒါလုပ်ရင်အဖြစ်ပေါ်လာမှာဖြစ်ပါတယ်လုပ်ရင်ဟုတ်လား NUG ရဲ့ charter ရေးဆွဲထားတဲ့လူတွေကလည်းဒီတိုင်းလုပ်ရင်အလုပ်ဖြစ်တယ်မဖြစ်ဘူးဆိုတာဟာသူတို့သိကြည့်ရင်ပြည်လာမှာဖြစ်သွားတယ်ဒီစစ်အာဏာရှင်ကိုတိုက်ထုတ်ဖို့အတွက်လမ်းကြောင်းတွေကျွန်တော်လက်နက်ကင်လမ်းစမအပမရှိဘူးတော့ဘူးပေါ့နော်ကျွန်တော်တို့ဖြတ်တမ်းပြီးခဲ့တဲ့2010 2015စီယုံတိမ်တမှုတွေလည်းလုပ်ခဲ့ပြီးွားပြီပေါ့နော်အောင်မြင်မှုမရခင်မှာလည်းအာနာတိမ်မှုတည်တာလည်းဖြစ်ပေါ်လာခဲ့တာအဲ့တော့အခုဆရာနာရှင်ကိုတိုက်ထုတ်နေတဲ့ခါမှာကျွန်တော်တို့တိုင်းရင်းသားအဖွဲ့အစည်းကအကုန်လုံးပါမလာတဲ့အပေါ်မှာရောဘုံဝီမင်းထွန်းပါဒီပေါ်မှာမှတ်ချက်ပါများပြေးလို့ရတယ်အကုန်လုံးမပါလာဘူးဆိုတာကတော့ကျွန်တော်မြင်တာကတော့အခြေအနေနှစ်ပိုင်းရှိတယ်ပေါ့ဗျာပထမတစ်ပိုင်းကနိုင်ငံရေးရည်ရွယ်ချက်ရှိဘူးဒီကျွန်တော်တို့ပုံမှန်ဒီထဲမှာတိုင်းရင်းသားလူမျိုးပေါင်းများစွာရှိတယ်အဖွဲ့အစည်းပေါင်းများစွာရှိတယ်ပါမန်အချင်းတော့ဒီလူတွေခံစားရတာအတူတူပဲเออยีบูยาอะเพียงပြောရင်ပေါ့လေဟိုတချို့နေရာတွေကတော့ပြင်းပြင်းထန်ထန်ဒီကတည်းကသူတို့ကြာကြာစဉ်းစားရတာလည်းရှိတယ်အချိန်ကလည်းရောက်ဒါပေမဲ့ยีบูยาအချင်းသမိုင်းတစ်ချောက်တုန်းပြောရင်ကျွန်တော်တို့ဟာဒီအာဏာရှင်တွေရဲ့ဟိုလက်နက်ကင်ဖိနှိပ်မှုကိုခံလာရတာဒီမိုကရေစီမရှိတာလွတ်လပ်ခွင့်မရှိတာလူ့ခွင့်ရေးမရှိတာကျွန်တော်တို့အတူတူပဲဖြစ်တယ်ဒါပေမဲ့လို့ကျွန်တော်တို့ဈာထဲမှာကဥပမာတစ်ခွင်းနဲ့တစ်ခွင်းဈာမှာယဉ်ကျေးမှုတွေအများကြီးပြက်ရင်းတွေသာရှိပါတယ်တဖောကကျွန်တော်တို့ဟိုအနည်းငယ်ဆုံးဥပမာပေးမယ်ဗျာကျွန်တော်တို့ရခိုင်ပြည်ထဲမှာအနိုင်ရပါတီဟာ ANP ဖြစ်တယ်။အင်အားကြီးဆုံးပါတီဟာ။ဆိုတော့ဗမာပြည်ထဲမှာအင်အားကြီးဆုံးပါတီဟာတီထောင်စုအဆင့်မှာ NLD ဖြစ်တယ်။ကျွန်တော်တို့ NLD ရော ALD ရောကျွန်တော်ထင်ပါတယ်။ဒီ2007ဖွဲ့စည်းပုံကိုမကြိုက်ဘူးဗျာ။အာဏာရှင်စနစ်ကိုမကြိုက်ဘူးဗျာ။အကုန်လုံးကဖက်ဒရယ်လမ်းကြောင်းဒီမိုကရေစီလမ်းကြောင်းကိုတော့ချင်ကြတယ်ဗျာ။ဒါပေမဲ့ဒီနိုင်ငံရေးဖွဲ့စည်းပြီးဂျာထဲမှာနော်ကျွန်တော်အချိန်ကအများကြီးရခဲ့တယ်2010ကနေ2010ဒီဂျာထဲမှာဘလို့မှမဟာဗျူဟာမြောက်ဤနိုင်ဆွေးနွေးပြီးတော့ယဉ်ကျေးမှုတွေဆက်တာမရှိခဲ့ဘူး။နော်လက်ရှိလုံငန်းစဉ်ချမှတ်တာမရှိသေးဘူးခုနေ့တူတော့ပါပဲတခြားအဖွဲ့အစည်းတွေနည်းနည်းဥမာရခိုင် ANP Chen SNLD အဲ့ဒီအဖွဲ့အစည်းတွေဂျာထဲမှာဒါကကျွန်တော်ကပုံမှန်လေးလေးပဲပြောတတ်တော့ပုံမှန်လေးလေးပဲပြောတာဖြစ်တယ်မဟာဗျူဟာမြောက်လက်ရှိလုံငန်းစဉ်ချမှတ်ပြီးတော့ဒီဖွဲ့စည်းပုံပြင်ကြောင်းလေးဘာလုပ်မလဲအာဏာရှင်ဆန့်ကျင်ရေးတိုက်ချက်ရေးဘာလုပ်မလဲဆိုတော့ချာတာတွေမရှိဘူးသဘောတူညီချက်တွေမရှိဘူးမဟာမိတ်ဖွဲ့မှုတွေမရှိဘူးဆိုတော့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထဲမှာလည်းအဲ့ဒီလိုပါပဲဟိုအဓိကဘာလို့လဲဆိုတော့နိုင်ငံရေးအရယုံကြည်မှုနိုင်ငံရေးအရအပြန်အလှန်ယုံကြည်မှုကျွန်တော်တို့ခဲမှဟိုအလွန်တရာခေါင်းပါတယ်လို့ကျွန်တော်တို့အနေနဲ့မြင်တယ်။သဘောတစ်ခုကဒီ NLD နဲ့တိုင်းရင်းသားလက်နက်ကိုင်တွေဂျာတင်းမှာလဲကျွန်တော်တို့ညှိနှိုင်းတာယုံကြည်မှုတိဆောက်တာမရှိခဲ့ဘူး။သဘောကရခိုင်မှာတိုက်ပွဲအများကြီးဖြစ်နေတယ်ဗျာ။ NLD ရဲ့ရည်တိချက်ကဟိုဗမာစစ်တပ်ဖက်မှာဖြစ်တယ်။ကရင်မှာတိုက်ပွဲတွေအများကြီးဖြစ်နေတယ်၊ချင်းသက်မှာတိုက်ပွဲအများကြီးဖြစ်တယ်။ NLD အစိုးရနဲ့ဒေါံဆန်းစုကြည်ရဲ့ရည်တိချက်ကစစ်တပ်ဖက်ကထောက်ခံအားပေးတယ်လို့မျိုးဖြစ်နေတယ်။အဲ့ဒီအပေါ်မှာယုံကြည်မှုတွေပြည့်ညင်းတာအများကြီးရှိတယ်။ဟိုငါတို့ကဟိုဘလို့မြင်ကြလဲဆိုတော့တချို့တိုင်းရင်းသားအဖွဲ့အစည်းတွေတော်တော်များများကအဖွဲ့အစည်းလိုက်တော့မဟုတ်ဘူးပေါ့ဗျာလူပုဂ္ဂိုလ်လိုက်ပြောရရင်တော့ဒါဗမာနှစ်ဖွဲ့အာဏာလုတဲ့ကိစ္စပဲဖြစ်တယ်ငါတို့ကပါဝင်ရင်ရောဟိုချင်းချင်းပြောရရင်အာဏာလုတဲ့ဆိုတာတောင်မှငါတို့ကိုရိုက်ဖို့အတွက်ဒုလူနေကြတာလို့ပဲမြင်တယ်တန်တော့အရက်ထဲမှာပြောတဲ့စကားရဆိုရင်အမီလေးဆက်တယ်အစင်းငယ်ဆက်တယ်ဆိုတဲ့အမီမျိုးဖြစ်နေတယ်ဆိုတော့ဒါပေမဲ့အခုလက်တွေ့ထဲမှာတော့ကျွန်တော်တို့ပြည်အာဏာရှင်ကိုဆန့်ကျင်တဲ့ထဲမှာတော့အားလုံးကဟိုလူတိုင်းကတစိမ့်တဝန်းနေပဲဖြစ်တယ်ဆိုဥပပေါင်းပြီးဘယ်လိုလုပ်မလဲဟုတ်လားကျွန်တော်တို့ကနိုင်ငံရေးလမ်းစဉ်လုပ်ငန်းစဉ်တခုနဲ့ဘယ်လိုလုပ်မလဲဆိုတာကတော့ကျွန်တော်တို့ခိုင်မာတဲ့ယုံကြည်မှုပြသဖို့လိုပါတယ်ခိုင်မာတဲ့ယုံကြည်မှုဆိုတာကနိုင်ငံရေးအရသဘောတူညီချက်ပဲဖြစ်တယ်အဲ့ဒါကပထမအပိုင်းဖြစ်တယ်နောက်တစ်ပိုင်းကကျွန်တော်တို့ကဟိုလူမျိုးတစ်မျိုးချင်းနဲ့တစ်မျိုးပထူရင်နေထားချင်းမတူညီဘူးကြည်ကြည်မှုတမိုင်းချင်းမတူညီဘူးဆိုတော့အဲ့ဒီမှာအကုန်လုံးကတစ်ချိန်တည်းတစ်ခါတည်းနဲ့ဟိုဝိုင်းဝန်းပြီးပါလာရမယ်ဆိုတာကတော့မလွယ်ဘူးနဲ့တူပါတယ်သူ့အနေထားနဲ့တူဟိုပါဝင်နိုင်တဲ့အတိုင်းတားရှိမယ်ပါဝင်လို့ရတဲ့အချိန်တားရှိမယ်ဒါမှမဟုတ်တချို့ကလည်းပါဝင်နေတယ်ဟိုထုတ်ဖို့ပြောဆိုဖို့မသင့်သေးဘူးအဲ့လိုအနေထားမျိုးလည်းရှိနိုင်ပါတယ်ခင်ဗျ
คุณส่วนเลยเว้ยดีเสียนะชิงกูสั่งเฉยมุดด้วยฉันเอาลูกเองมีอาชีพว่าส่วนเองฉันเอาตายน่าตอนนี้เนี่ยมีดีสิวยาวลากเก็บอยู่รอสิบปีนาทีผู้ดีเราจะรอเราเปลี่ยนเลยได้แค่ผู้ที่ลูกสาวนั่นแหละมีทำมือชิบไอ้รอฉันเอาตัวเชิงตัวขาลงอะไรไปคุณลูกตัวมีดีตัวเกิดาลูกสาวเกิดาดีเลยชีเลยทำไมพิเศษเนี่ยชีวะไอ้รอดีแล้วเส้นบอมาแต่ช่วงก็เอามีมือชีไหนมีชีไหนสุดแล้วบอมาเลยเว้ยแต่บอกถ้าเอามีมือชีวะไอ้เราผมจีไม่ท้อในเนี่ยจ้าเหรอคุณลุงเอรีลูกไก่ในเดือนเสียนาเชนตอนแรกผู้ประมาณยี่ตีเดียวยี่ตีจักรเราที่เอาเมียนลาในเมลูชิวสัตว์ท่าว่าได้เลยปัตมาจะพายก็ที่เล่นในการตอนแรกสุดท้ายก็จะนั่งรถพิจารณาพอจะบ่าวอะไรที่ว่าพิจารณาเล่นในการบีพีนี่แหละเราคุณเนี่ยคุณมีสิ่งที่มันยังว่าที่เห็นมีนายอะไรขึ้นมาจ้าเหรอมีอะไรขึ้นมาเราต้องยูโบจ้าเนาะแต่เกิดมีนายอะไรขึ้นนี่ถึงยี่สิบจงอะไรขึ้นมาลูกไก่ก็ที่ไหนเราไม่พิจารณาเล่นในการตอนแรกมาแบบพิจารณาสุดเลยสิ่งการลุกไห้ยินเหี้ยวยักษ์แค่เด็กอันนี้ทำยุติไปเลยโลกาตบ่าวอ่ะยาแต่ลุงยืนเรื่องเทมาเราด่าปูสูดอาทิตย์เนี่ยโอ้ดีใจในลูกเราอารมณ์มันสิบคู่ลงมาที่ตัวมันแล้วนักการเงินหรือว่านักการวิทย์เนี่ยแข่งคู่แข่งมาเวทีตัวมันสุดเลยสิ่งการลุงยืนเรื่องเทมาตรงนี้ด่าอันยาอีปีสูดเด็กตบ่าวอ่ะชีพอ่ะเนี่ยแต่เกี่ยงเนี่ยเป็นจ้าหัวก็แล้วนักการตัวนั้นยังลงมือสุดละจันทร์รู้เนี่ยอาเป๋เลยดีแล้วสิมาเวเออลูกชิ้นเมลูเลยจันทร์นนท์ยังกินได้แต่ว่าเมื่อลูกเด็กดูเด็กอ่ะแต่เกิดเรื่องยีเชมาบ่เนาะแต่บุ้ยตัวสุดามีมโหเป็นเนี่ยยีเชมาพอเราที่เป็นแบบเช่นยี่แค่ไหนดีดอมาลูกไก่ตอนไหนเมื่อสุดเลยส่งเชื้อชนิวชีเลบ่เซนต้าปังเชื้อชนิวชีเลบ่แต่ก็สกัดเยอะกว่าเลยนอกจากเช่นกันแล้วเนี่ยก็เลยอุตส่าห์เมื่อลูกพูดปกปูพูดดีบ่ทีนี้เช่นมาเราจันทร์นนท์ก็ตัวเอ็นยูจีก็เลยตากุยวันจีทานาเรียบาร์เรพูดทาร์เรเอออะไรนั่นเพราะว่ามีที่สาวเย่พูดที่เยสุราเรื่องนี้ด้วยว่าย้อนเนื้อสูงเนี่ยนี่อะไรถ้าเกิดอุตส่าห์ไม่ลูกก็เอ็นยูจีเบลล์จะนั่งดูกันน่าเลยเลยประมาณปีมาเทมาแต่ในการตกลงเงินดูอุตส่าห์ไม่ลูกก็เอ็นยูจีเบลล์น่าเลยเลยแต่ว่าโอ้โหสกุลยิ่งเราไม่ยากกว่าเนาะแล้วในการตกลงเงินแต่เกิดอะไรลงไม่สูงยังอาศัยเจ็บดีอ่ะแต่เกี่ยวอะไรก็ว่าในงานแต่ก็ชอบไปไม่ชีเวเน่ชีสักเดือนหนึ่งไม่ชีเวเน่อะไรนี่ปองยาจะชีดจะที่สาวลาเรตเต็มรถตุ้งเนี่ยยินสั่งได้ขามาอยู่พอเราที่เจนเจนแข่งดียินสั่งมันเล็บบ่แต่เราอุตส่าห์เนี่ยลุงเนี่ยน่ารักแต่ดีอันนี้หน้าปังงานยังยินสกัดเปลี่ยวกว่าโอเคป่ะผมจะเข้ามาผมจะนี่เนี่ยทับไปดอกพิเศษเปลี่ยวจะมาชีดสวยเนี่ยเปลี่ยวเปลี่ยวไปสิลุงวะนั่นไงยี่อะไรต่อไปนี่ใช่ฮะฉันเราช่วยทายาไม่กี่คำไม่เข้าตัวดีใช่ไหมช่วยกี่คำยังก็ฉันเราอ่ะยังช่วยแล้วเนี่ยตัวลูกยังเลยเล็กไปทุเล็กไปทุเนี่ยสุนีเนี่ยจะได้ปองเงินที่เด็กที่ดูพี่ดูว่าเลยบ้ามาไม่ตียาวพี่ดูว่าบ้ามาไม่ตียาวเลยสุดอ่ะโอเคเนี่ยน้องที่เชียงใหม่พี่ดูว่าเขาละมินุลงยันเนี่ยมินุลเย่พี่เขาเนี่ยลงยีนาลงเซนซิฟูเลยพี่ดูมาบ้ามาปัจจัยไม่ใช่สุดอ่ะฉันเราพูดจริงๆฮะเอเนดีบ้าลงมาเลยฉันเราแต่ยังไงเนี่ยพูดจริงๆบ้าลงมาเลยเอาละลูกพี่เชียงจ้าในงานแต่ก็ที่อันตพอดูมีเช่นลงมาจ้าแต่ช่วงเมื่อเล่นแม่ทุ่มเลยลูกพี่เชียงจ้าจริงๆเนี่ยไอ้ลูกในงานยังยังใครมองที่ชาวมาตาพี่ดูลูกพี่ว่าเลยฉันเราเอาแค่อาเป็นมุมบูมยินลามะยังอาศัยเลยบูพี่ดูพี่ตาลามะชินลามะแต่เราในงานเยียร์ตัวพ่อตุ้งยิ่งเช่นเนี่ยมหาไม่คุ้มกับมึงเลยจริงๆเช่นเนี่ยตัวลิลลี่เนี่ยเนี่ยตุ๊กชาหูดีกว่าทายใต้กันดูป่ะเด็กคนนี้โอเคป่ะผมมีคำอยากคุยกับมิวที่วิวิดเรนท์ธนากรุติส่งมีมีคนไปเลยตัวจอมลูผมมีจุดเหม็นชงกูที่วิวิดเรนท์ธนากรุติส่งจิ้วเต็มเลยโอเคป่ะเนี่ยดีกว่า